အဝိုင်းလေးတွေလုပ်ပြီးတော့ပန်းဝင်ရေလိုတင်စားလို့ပြိတ္တန်အမည်တင့်တဲအောင်ချင်းလုံးလေးနဲ့ပေါင်းဆက်လို့ရှုပ်ရှားစရာကောင်းအောင်တက်ွယ်အစမ်းနဲ့ကစားပြတ်မယ်ကျွန်တော်တို့ချိန်ခွင့်အသာဆိုတော့မမပါဘူးလို့နော်ဗုဒ္ဓဘာသာဝင်မြန်မာလူမျိုးတွေဟာတရင်ကျွတ်တစောင်းမုန်းလာတွေရောက်ချိန်တိုင်းမှာမြတ်စွာဘုရားကိုစီမီးပူဇော်တဲ့အနေနဲ့မိဘုံလေးတွေချိတ်ဆွဲပြီးမိထုံးပွဲတွေကျင်းပလေးရှိကြပါတယ်ဒီနောက်ပိုင်းမှာနိုင်ငံခြားပြည်ပလတ်စတစ်မီးဘုံတွေဝင်ရောက်လာတာကြောင့်ဝါးနဲ့လုတ်တဲ့ရိုးရာမီးဘုံတွေပျောက်ကွယ်လူနေနေဖြစ်လာပါပြီ။ဒုတိယကြိမ်မြောက်ကျင်းပတဲ့ဒီပြိုင်ပွဲမှာရိုးရာစက္ကူမီးဘုံတွေနဲ့ဝင်ပြိုင်ကြတာဖြစ်ပြီးတခြားရိုးရာကစားနည်းတွေနဲ့ရိုးရာမုံမျိုးစုံကိုလည်းပွဲမှာရောင်းချနေကြပါတယ်။တတင်းကျွတ်နဲ့တစောင်းနိုင်ရောက်လာရဆိုလို့ရှိရင်ကျွန်တော်တို့တတိထားမိတာဒီကျွန်တော်တို့ရိုးရာဝါနဲ့ပြုတ်လောက်ထားတဲ့ဒီဆက်ကူမီးဘုံလေးကတော်တော်လေးကိုတိမ်မျိုးပျောက်ကွယ်နေခင်ဗျာရိုးရာဆင်းလာလေးကအခုဆိုလို့ရှိရင်ဒီပြည်ပအနေတင်သွင်းလာတဲ့ပလတ်စတစ်မီးဘုံတွေနဲ့အစားထိုးလာပြီးတော့ဒီမီးဘုံဒီရိုးရာမီးဘုံလေးကဆိုတော်တော်လေးကိုပျောက်ကွယ်သွားပြီခင်ဗျာဒီရိုးရာမီးဘုံဒီဇိုင်းပြိုင်ပွဲကိုနေပေတည်တည်ကပြိုင်ပွဲဝင်16ရောက်ဝင်ပြိုင်ကြမှာဖြစ်ပြီးပထမဆုအတွက်10သိန်းဒုတိယစု9သိန်းတတိယစု5သိန်းနဲ့နှစ်သိန်းစုအနေနဲ့လည်း3သိန်းသတ်မှတ်ထားပါတယ်။နောက်ပြီးတော့ပြည်သက်အကြိုက်ဆုံးမီးဘုံစုကိုလည်း3သိန်းချင်းမြင့်သွားမှာဖြစ်ပါတယ်။ရှမ်းပြည်တောင်ပိုင်းပင်ဒီယာမြို့ကနေလာပြိုင်တဲ့ကိုဝင်းဖြူကတော့ရှမ်းစက္ကူနဲ့လုပ်ထားတဲ့မီးဘုံဒီဇိုင်းနဲ့လာပြိုင်တဲ့အကြောင်းကိုခုလိုပြောပြခဲ့ပါတယ်။ကျွန်တော်မြန်မာလက်မှုလေးတွေမြန်မာနိုင်ငံသိအောင်လို့ကျွန်တော်စံပြတော်မဲ့ပြည်ညာမျိုးကလောက်တဲ့ရှမ်းစက္ကူလေးနဲ့လောက်တဲ့မီးဘုံလေးတွေဒီမြန်မာနိုင်ငံလေးလည်းသိအောင်လို့ပေါ့နော်။အဲကြောင့်ကျွန်တော်လာရောက်ရှင်းပြပါတယ်။